channel ကို like subscribe လုပ်ဖို့မမေ့ပါနဲ့နော်ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ပြည်ရင်းသတင်းတွေကိုစတင်တင်ဆက်ပေးပါရမယ်။ဒီနေ့တင်ဆက်ပေးခြင်းတဲ့သတင်းတွေကတော့အွန်လိုင်းမှာကြီးညာလေးရဲ့ COVID-19 ကာကွယ်ဆေးရုပ်ကိုဝယ်ယူအသုံးမပြုဖို့ဝန်ကြီးဌာနကအတိအပြည့်ထုတ်ပြန်ထားတဲ့ဆိုတဲ့သတင်း။ COVID ရောဂါဖြစ်စဉ်ဖြစ်ရတဲ့ကြောင့်လုပ်ငန်းတွေရပ်ဆိုင်းထားရပြီးတော့လိုအပ်ခပေးချေနိုင်ခြင်းမရှိတဲ့ပုံနေတဲ့လုပ်ငန်းတွေကအလုပ်သမားတွေကိုထောက်ပံ့ငွေတွေပံ့ပိုးကူညီဆောင်ရွက်ပေးသားမယ်ဆိုတဲ့သတင်း။အစရှိအပြည့်ရင်းသတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒီနေ့ဦးဆုံးတင်ဆက်ပေးခြင်းတဲ့တဲ့ငါတော့အွန်လိုင်းမှာကြီးညာလေးရဲ့ COVID-19 ကာကွယ်ဆေးရုပ်ကိုဝယ်ယူအသုံးမပြုဖို့ဝင်ကြီးဌာနကအတိအပြည့်ထုတ်ပြန်ထားရဲ့ဆိုတဲ့တဲ့မှာပြည်သူ့အနေနဲ့လူမှုကွန်ရက်တွေအင်တာနက်စာမျက်နှာနဲ့အွန်လိုင်းဆေးကွက်တွေမှာကြီးညာနေရဲ့ COVID-19 ကာကွယ်ဆေးရုပ်ကိုဝယ်ယူသုံးစွဲခြင်းမပြုဖို့ကျန်းမာရေးနဲ့အားကစားဝင်ကြီးဌာနကအတိအပြည့်ထုတ်ပြန်ထားပါတယ်COVID-19 ကရောဂါအတွက်ကာကွယ်ဆေးထုတ်လုပ်နိုင်ဖို့ကမ္ဘာနိုင်ငံအများအပြားမှစ조사ဆောင်လျက်ရှိရာအခုချိန်ထိမြည်သည့်နိုင်ငံမြည်သည့်ဆေးကုမ္ပဏီမှတတိယအဆင့်လက်တွေ့ဆန်သက်သူတွေသနာပြုမှု Phase 3 Clinical Trial ပြုလုပ်ခြင်းမရှိသေးတဲ့အတွက်ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ကအတိအမှတ်ပြုထောက်ခံနေ COVID-19 ကာကွယ်ဆေး WHO Pre-qualified Vaccine မရှိသေးဘူးလို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်။ထုတ်ပြန်ကြမှာကာကွယ်ဆေးအသစ်တစ်မျိုးမျိုးကိုအစတည်းအသုံးပြုနိုင်ဖို့အတွက် 1. ကာကွယ်ဆေးရဲ့သက်ဆိုင်ရာယောဂကိုကာကွယ်နိုင်တဲ့အာဏာသိမ်းရှိမရှိ 2. လုံလောက်တဲ့ပရိသစီထုတ်လုပ်နိုင်ဖို့လှုံ့ဆော်ပေးနိုင်စမ်းရှိမရှိ 3. ဖေးထွက်ဆိုးကျိုးမရှိဘဲအပေးအန္တရာယ်ကင်းရက်လုံခြုံစစ်ထားရမှုရှိမရှိ 4. ကာဝယ်ဆေးထိုးပြီးနောက်ကာဝယ်မှုပေးနိုင်တဲ့အချိန်ကာလ 5. ထိုးနဲ့တိုက်တွေးရမယ့်ကာဝယ်ဆေးပမာဏနဲ့အချိန်ရည်အတွက် 6. တခွဲခန့်နေသောမကလက်တွေ့အပြင်လောကလိုက်အသုံးပြုရမှာလဲထိရောက်စွာကာဝယ်နိုင်တဲ့အစွမ်းအာဏာသိမ်းရှိမရှိစားသီးလိုကိုသိရှိနိုင်မှုတဲ့ပြည်ပြည့်စုံမှုအတွက်ပထမဦးစွာတခွဲခွဲအတွင်းနဲ့သရိတ်ဆန်တွေမှာစမ်းသပ်ခြင်းအစီအများထို့နောက်လူတွေမှာစနစ်တကျလက်တွေ့စမ်းသပ်သူတွေသနာပြုလုပ်တဲ့အဆင့်၃ဆင့် 3 phases of clinical trial နဲ့အတိမတ်တုလိုင်စင်ရရှိပြီးတော့ဆေးကွက်မှာရောင်းချပြီးနောက်မှာလဲဆက်လက်စောင့်ကြည့်တိရှိလည်လာခြင်းတွေကိုတစ်ဆင့်မီတစ်ဆင့်အချိန်ယူကစနစ်တကျအဆောင်ရရာကြောင်းအသိပညာပေးဖော်ပြထားပါတယ်ဆက်လက်ပြီးတော့COVID ရောဂါဖြစ်စဉ်ဖြစ်ရတဲ့ကြောင့်လုပ်ငန်းတွေရပ်ဆိုင်းထားရပြီးတော့လောကပေးချေနိုင်ခြင်းမရှိတဲ့ပုံနေတဲ့လုပ်ငန်းတွေကအလုပ်သမားတွေကိုထောက်ပံ့ငွေပံ့ပိုးကူညီဆောင်ရွက်ပေးသားမယ်ဆိုတဲ့တဲ့မှာလက်ရှိကူးစက်ပြောင်းအောင်မြင့်တက်နေတဲ့ COVID ရောဂါဖြစ်စဉ်ဖြစ်ရတဲ့ကြောင့်စီးပွားရေးလုပ်ငန်းတွေရပ်ဆိုင်းနေကြရတဲ့သူပုံနေတဲ့လုပ်ငန်းတွေလည်းရပ်ဆိုင်းနေကြရပါတယ်။ဒါကြောင့်အဆိုပါလုပ်ငန်းတွေအနေနဲ့လုပ်သမားတွေကိုလောကပေးချေနိုင်မှုမရှိတဲ့ဖြစ်စဉ်ဖြစ်ရတဲ့လည်းရှိလာခဲ့ပါတယ်။အဆိုပါအခြေအနေတွေကြောင့်မြန်မာနိုင်ငံပုံရိပ်နဲ့ထုတ်ဝေသူလုပ်ငန်းရှင်များအသင်း MPPA အနေနဲ့အဆိုပါပုံရိပ်တက်လူသမားတွေကိုအသင်းရဲ့ရန်ပုံငွေမှထောက်ပံ့ငွေကိုပံ့ပိုးကူညီဆောင်ရွက်ပေးသားမှာဖြစ်ပါတယ်။ဒါကြောင့်လူသမားထောက်ပံ့ခြင်းလျှောက်ထားလို့ပုံရိပ်တက်တွေအနေနဲ့မြန်မာနိုင်ငံပုံရိပ်နဲ့ထုတ်ဝေသူလုပ်ငန်းရှင်များအသင်း MPPA ဖုန်းနံပါတ် 399-0851-0839 399-0433-4309နဲ့3929-5638ကိုဆက်သွယ်ဆက်ထားနိုင်လို့ဆိုပါတယ်။ထို့သောလျှောက်ထားမှုအတွက်ပူတွဲတင်ကြရတဲ့စာရွက်စာရမ်းများစီရင်တဲ့စီကံချက်တွေကိုအဆိုပါဖုန်းနံပါတ်တွေကိုဆက်သွယ်ဆုံးဖြတ်ပေးနိုင်တယ်လို့ဆိုပါတယ်။အဆိုပါပုံရိပ်တက်လူသမားထောက်ပံ့ငွေတွေကိုပုံရိပ်လူသမားများမှတရားလျှောက်ထားခွင့်မရှိဘဲနဲ့အသင်းဝင်ပုံရိပ်လုပ်ငန်းရှင်များမှအစဉ်အလာလျှောက်ထားကြရမှာဖြစ်ပါတယ်။အဆိုပါလူသမားထောက်ပံ့ခြင်းလျှောက်ထားမှုတွေကိုအော်တိုဘားလ10ရက်နောက်ဆုံးထပ်လာဖုန်းနံပါတ်3959-0839-5ရဲ့ Fiber တို့မဟုတ် online မှာတဆင့် PayPal လျှောက်ထားရမှာဖြစ်ပါတယ်။အဆိုပါ PayPal လျှောက်ထားလာတဲ့ရှောက်လာတွေကိုအသင်းရဲ့အလုံးမှုဆောင်များမှနိုင်စွမ်းချက်ကထောက်ပံ့ခြင်းကခံစားရရှိတဲ့ပုံရိပ်တိုက်တွေကိုပြန်လည်အကြောင်းကြားပေးသွားမှာဖြစ်တယ်လို့သိရပါရရှင်။ပြည်နယ်ရေးတာဝန်ဒါကြီးအချို့မှာကုန်စည်ပို့ဆောင်ရေးမော်တော်ယာဉ်မောင်းလဲလဲဆောင်ရွက်နေမှုတွေကြောင့်အဝေးပြေးကုန်စည်ပို့ဆောင်ရေးလုပ်ငန်းတွေအနေနဲ့အဆင်မပြေဖြစ်နေကြရတဲ့ဆိုတဲ့တဲ့မှာဒီနေ့တိုင်းဒေသကြီးအချို့မှာကုန်စည်ပို့ဆောင်ရေးမော်တော်ယာဉ်မောင်းလဲလဲဆောင်ရွက်နေမှုတွေကြောင့်အဝေးပြေးကုန်စည်ပို့ဆောင်ရေးလုပ်ငန်းတွေအနေနဲ့အဆင်ပြေဖြစ်နေကြရကြောင်းမြန်မာနိုင်ငံအဝေးပြေးကုန်စည်ပို့ဆောင်ရေးဝန်ဆောင်မှုလုပ်ငန်းရှင်များအသင်းရဲ့တရင်းတွေအရာသိရပါတယ်။ COVID ကာလအတွင်းမှာရောဂါကြိုတင်ထိန်းချုပ်ကာကွယ်ဆောင်ရွက်နိုင်ဖို့အတွက်အထူးသောပြည်내နဲ့တိုင်းဒေသကြီးတွေမှာကုန်တင်ရင်းတွေရေမောင်းလဲလဲမောင်းနေမှုတွေကိုပြုလုပ်ဆောင်ရွက်ရရှိပါတယ်။
ถ้าจะกงสีเตยอยู่ปุ๊บสั่งยาตรงนี้ชิ้นหนึ่งนี่เนี่ยมีมิวเนี่ยกงสีเป็นเด็กชิ้นกูช้าต้องยิ้มมาเถอะแล้วเอ็มมองหนึ่งสำหรับพวกแค่แค่พี่นี่แค่ใช้ยาบาลีจากนี้โชว์ตัวปีนี้เนี่ยใจที่ตาจีมากงสีปุ๊บสั่งยาเย็นนี่กูซื้อซื้อสั่งยามาเช่นจามีเนี่ยที่สิ่งหนึ่งเดียวชิ้นนี้เลยสุวารีโชว์ตัวกงโชว์ลงมือลงงานเนี่ยนี่เนี่ยทอยเจ้ากงเดียวซื้อกูตัวลองเต็มซีสั่งยาทานจีมชิ้นยาจังซื้อกูกูมีพี่มันเนี่ยเต็มปุ๊บยังช้าปีนี้ใช้ยาบาลีဝင်းမြူရဲ့လုပ်ငန်းနေမှာဦးဆောင်ဝင်းမြူရဲ့လုပ်ငန်းနေအနေနဲ့ကျောက်ကို21ရက်အထိတောင်းလောင်သိမ်းဆီးထားနိုင်ပေမဲ့အသားစားဝင်းမြူရဲ့လုပ်ငန်းနေမှာ45ရက်ပြည်ရနဲ့ဈေးကွက်ကိုတင်ဖို့အယောင်ချခြင်းပြုလုပ်နိုင်မှာကနေ့စဉ်အစားဖို့ကုန်ကြဆီဆုံးရှုံးနေရမှာဖြစ်ပါတယ်။ဒါကြောင့်ကုန်စည်သေးယူပို့ဆောင်ရဲ့လုပ်ငန်းရှင်နေအနေနဲ့လက်ရှိမှာကျန်းမာရေးနဲ့အကစားဝင်ကြီးဌာနမှကိုဗစ်ရောဂါကြိုးတင်ကာကွယ်ထိန်းချုပ်ဆောင်ရွက်နိုင်မှုအတွက်ပြည်ထောင်စုတိုင်းဒေသကြီးအသီးသီးကိုကုန်စည်ရဲ့သေးယူပို့ဆောင်ရမှာရှင်မောင်နဲ့အကူတယောက်သာလိုက်ပါဆောင်ရွက်ရတဲ့အစိုးရရှင်မောင်နဲ့ရင်ကူတွေအတွက်ကျန်းမာရေးထောက်ခံချက်သက်ဆိုင်ရာအဖွဲ့အစည်းတွေရဲ့ထောက်ခံချက်သတ်မှတ်ထားတဲ့ကုန်စည်တွေသယ်ယူပို့ဆောင်ပေးမဲ့နေရာဒေသတွေအထိလမ်းမရနာခြင်းမရှိရထက်သယ်ယူပို့ဆောင်ပေးရန်စားရသတ်မှတ်ထုတ်ပြန်ပေးထားတဲ့လက်ညွန်ချက်တွေနဲ့ဆောင်ရွက်ဖို့ဆန္ဒရှိနေပါတယ်။လက်ရှိမှာရန်ကုန်တိုင်းဒေသကြီးကိုတိုင်းဒေသကြီးနဲ့ပြည်နယ်အသီးသီးမှကုန်စည်သယ်ယူပို့ဆောင်ရေးမော်တော်ယာဉ်အစီးရေတထောင်ကျော်ရှိနေပါတယ်။ဒါကြောင့်စက်တင်ဘာလ30ရက်နေ့မှာရန်ကုန်မြို့တော်စီပင်တရားရေးကော်မတီနဲ့မြန်မာနိုင်ငံကုန်သင်များနဲ့ဆန်မှုလုံမှုလုပ်ငန်းရှင်များအသင်းချုပ်တာဝန်ရှိသူတွေကကုန်စည်စည်းမှုအမြန်ဆန်ရေးနဲ့ကုန်စည်ညုံတည်ညုံရေးအထောက်အကူပြုကော်မတီရဲ့ Tag of Reference ရေးဆိုရေးအထောက်အကူပြုကော်မတီကိုပုံမှန်ကျင်းပနိုင်ရေးနဲ့လုပ်ငန်းရှင်များနှုံးနေကျန်းကျမှုမရှိစေဖို့အတွက်လုပ်ငန်းရှင်အစီအစဉ်လုံထုံးလုံညားရှင်းချနိုင်ရေးကုန်စည်စည်းမှုရတတ်မှုမရှိစေဖို့အတွက်ကုန်တင်ကားများအတွက်ဖြေရှင်းရရှိရေးကုန်စည်စည်းမှုအဟံတားကိုဖြည့်ရှင်းပေးနိုင်ရတဲ့ပတ်သက်ပြီးနှိမ့်နှိုင်းဆွေးနွေးဆောင်ရွက်ခဲ့ကြရလို့သိရပါပါတယ်ရှင်။ဒီကနေ့အတွက်နောက်ဆုံးတင်ဆက်ပေးခြင်းတဲ့တင်ကတော့ဟန်တာဝတီအခုံလို့စဉ်ဦးရွှေမန်ဖင်းနဲ့ညောင်ပင်လေးစေးတွေကိုရန်ကုန်မြို့တော်ဝင်တွားရောက်စစ်ဆေးတဲ့စိုးဝဲတဲ့မှာရန်ကုန်မြို့တော်စီပင်တရားရေးကော်မတီဥက္ကဋ္ဌမြို့တော်ဝင်ဦးမမောင်စိုးထပ်ပတ်အတွင်ရေးမှုဦးတန်းကော်မတီဝင်ဦးစိန်ဦးနဲ့တာဝန်ရှိသူများလိုက်ပါကမင်းကမနေ့ပိုင်းကရန်ကုန်မြို့တော်စီပင်တရားပိုင်စည်းတွေအနက်ကမ္ဘာမျိုးနယ်မှာရှိတဲ့ဟန်တာဝတီအခွန်လွစေပူရှိန်မန်စေနဲ့လက်မတော်မျိုးနယ်မှာရှိတဲ့ညောင်ပင်လေးစေကိုတွားရောက်ခဲ့လို့သိရပါတယ်။ဒီဥစွာမျိုးလုံးဝင်တဲ့တာဝန်ရှိသူတွေကဟန်တာဝတီအခွန်လွစေနဲ့ပူရှိန်မန်စေတွင်းကိုလက်လည်ကြည့်ရှုပြီးစေတွင်းနဲ့စေရောင်းသူတွေနဲ့ဈေးဝယ်သူတွေစနစ်တကျအယောင်ချနေသည်များတပ်ဖက်ထားသောဆိုင်တွေကဖွင့်လှစ်ထားရှိမှုများဖွင့်လှစ်ထားတဲ့ဆိုင်တွေကလည်းကျန်းမာရေးဌာနကထုတ်ပြန်ထားတဲ့အစီအကံချက်တွေကိုအလိုက်နာဆောင်ရွက်ပြီးစနစ်တကျအယောင်ချနေမှုတွေကိုစေပြားဌာနဝန်နဲ့ဈေးတောင်းဝင်ခံတွေကလိုင်းလံရှင်းလင်းတင်ပြခဲ့ကြပါတယ်။ကျွန်တော်တို့ခုနှစ်ရက်နေ့အထိဇတအစီအစဉ်ဆွဲထားပါတယ်။အဓိကကတော့ဈေးသည်တွေကိုကဲနိုင်ဖို့ကိုဗစ်ညွန်ကြားချက်နဲ့အညီကိုကဲမှုရဲ့အထင်းကျုံမှုရဲ့အဓိကအထားပြီးလဲကြည့်ရဖြစ်ပါတယ်။ခရိုင်လေးခရိုင်လုံးမှာအပြိုင်နဲ့တစ်ထက်မနက်တိုင်းကွင်းဆင်းကြပါတယ်။ဈေးသည်တွေကိုလည်းကျန်းမာရေးအနေနဲ့မတ်စတာဖို့လက်အိတ်ဆုတ်ဖို့ဈေးဝယ်သူတွေကလည်းစိတ်ရကြအနည်းဆုံး6ပြေကွာပြီးတွားဖို့လိုပါတယ်။တစ်ဖက်ကလည်းကုန်စည်စီစစ်လေဗယ်မှုအမှန်ကန်ဖို့နဲ့ညံဆိုင်ရဲ့အတွက်ကိုလည်းသွားပါတယ်။ရန်ကုန်တိုင်းအနေနဲ့ကုန်စည်ပြည့်လတ်မှုမရှိသေးပါဘူး။ကုန်စည်ရှိတဲ့နေရာနဲ့စားသုံးသူရှိတဲ့နေရာဆက်ဆက်ပေးဖို့ပါပဲ။ကုန်စည်ရှိတဲ့နေရာကနေမရှိတဲ့နေရာကိုပို့ဖို့အတွက်အဓိကထားပြီးလုပ်ပါတယ်။ကိုဗစ်ရောဂါအကောင်အထည်ထိန်းချုပ်တဲ့အပိုင်းရဲ့ကုန်စည်စီစစ်လေဗယ်မှုအပိုင်းရဲ့ဒီနှစ်ခုကခွဲပြီးလုပ်တဲ့ဆိုပေမဲ့ဆက်ဆက်မှုရှိပါတယ်။ရောဂါကိုလည်းထိန်းချုပ်ရသလိုအစားအဝတ်နေရာကိုလည်းပူပန်မှုရှိအောင်စီစဉ်ပေးရပါတယ်လို့ရန်ကုန်မြို့တော်ဝန်ဦးမမောင်စိုးကပြောပါရယ်ဆက်လက်ပြီးရန်ကုန်မြို့တော်ဝန်ရဲ့အတာဝန်ရှိသူတွေကလက်မတော်မြို့နယ်မှာရှိတဲ့ညောင်ပင်လေးစင်းကိုတွားရောက်ပြီးတော့ဈေးတွင်းဆေးရောက်သူနဲ့ဈေးဝယ်သူတွေစနစ်တကျအယောင်ချနေမှုတွေကိုတွားရောက်တည်ရှိပြီးဈေးရောက်ချသူတွေအခက်ခဲနဲ့လိုအပ်သူတွေကိုတွားရောက်မင်းရဲကလိုအပ်သူတွေကိုပြည့်စုံဆောင်ရွက်ပေးရပါကြားခဲ့ကြရလို့သိရပါရယ်ရှင်ဟုတ်ကဲ့ပါရှင်ဒီကနေ့အတွက်ပြည်ဝင်သတင်းအစီအစဉ်ကိုတော့ဒီမှာရင်နာကျင်ပါရယ်ပရိသတ်များအားလုံးကိုကျေးဇူးတင်ပါရယ်ရှင်